အားလုံးပဲမင်္ဂလာပါခင်ဗျာမြမတီဗီ YouTube Channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရေကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ချစ်ပရိသတ်ကြီးများအတွက်ကြီးမီသူတိုင်းတဖြုတ်ဖြုတ်ကြွေသွားစေမယ်ဤချောပိုးရဲ့အလန်းစားဗီဒီယိုလေးအကြောင်းကိုပရိသတ်ကြီးများအတွက်တင်ဆက်ပေးသွားမှာဖြစ်ပါတယ်မြမတီဗီပရိသတ်ကြီးရေစူးစူးလို့ပရိသတ်တွေချစ်စလို့နဲ့ခေါ်ဆိုကြတယ်ကျိုးဆောင်မင်းသမီးချော်လေးဤချော်ပေါ်ကတော့ပြည်ပြင်းပြီးအပူလိုမရှိကွက်တီကြလုံးနဲ့တယောက်ဆောင်မှုတွေကြောင့်အမှုပညာလမ်းကြောင်းမှာအောင်မြင်မှုတွေများစွာနဲ့ရှေ့ဆက်ရှောင်းလန်းနေသူအမှုပညာရှင်တဦးလေးဖြစ်ပါတယ်။သူမကအမှုပညာမျိုးရိုးမရှိဘဲအမှုပညာပြိုခင်မှတဆင့်လူရေးချန်ခန်းကဝင်းရောက်လာသူဖြစ်ပြီးယနေ့ချိန်မှာတော့ထိတ်တန့်မင်းသမီးလေးတစ်လမ်းဖြစ်ရက်တည်နေပါပြီခင်ဗျာ။စူးစူးကလက်တော်မှာတော့အမှုပညာလှူရှားမှုတွေတိမ်မလုံသေးပဲအနားယူနေတာပဲဖြစ်ပါတယ်ပရိသတ်တွေကိုအလွန်ပြေးစေရန်လည်းသူမရဲ့ပုံရိပ်လေးတွေအမြဲချပြလေးရှိပါတယ်အိုင်းအားသလိုတော်တော်လေးတွေစော့ကစားလေးရှိပြီးသူမရဲ့တော်တော်ဗီဒီယိုလေးတွေအားလည်းပရိသတ်တွေကမှနမဲကြီးရေပန်းစားနေတာပေါ့ခင်ဗျာယခုတစ်ခါမှာတော့အိမ်မနေရင်ရိုက်ထားတဲ့ဗီဒီယိုလေးကိုတင်ပေးလိုက်တာပဲဖြစ်ပါတယ်စူးစူးရဲ့ပုံလေးကိုချစ်တဲ့ပရိသတ်ကြီးကြိုက်မယ်လို့ယုံကြည်ပါတယ်ခင်ဗျာ